ซาเรียดิมาซาเรียอเด็ดเลยมาปาวล่ะแล้วเนี่ยนาฬิกาไล่ปาวล่ะเนี่ยอย่าล่ะถ้าชื่อๆล่ะถ้าพูดดีอ่ะกูดีได้นำแม่ขอไปบาแล้วกูจะขอไปแล้วอ่ะซาเรียจะพูดดีตรงเนี้ยเดี๋ยวอเด็ดๆตรงเนี้ยมันแตกชวนๆเลยจริงๆเนี่ยก็ใส่ออกไปแล้วชื่อโอ้โหว่าผิดโหลเทนเนี่ยดิมาลิ ขวาอ๋อไม่ได้ปุ๊บเนี่ยอย่าตะเปาอ๋อเฮ้ยเข้าใจดีมากเลยเฮ้ยกูไม่ว่ากูได้ดิรู้อยู่แล้วเนี่ยอ่าซินดีเล็บเป็นมั้ยล่ะชินเนี่ยซาดีเอาเยอะเนี่ยจนเอาอภิเษกนามเนี่ยตูนี่โลอาไปยาบาเลยเนาะลองๆเจซูมาเจซูมาเลยกูไทยกูอาวาไปๆยามล่ะชินไม่ว่าครับเอาเนี่ยคืนนี้จะ เนี่ยคืนนี้จะอะไรวะเนี่ยเนี่ยเล็กมันไปแล้วเออไม่ใช่แล้วดูแลเพลย์บอลทีมเนี่ยดูแลอ่ะไปต่อแล้วเกมนี้ก็ไม่มีบัตรใช่เหรอเสียโอเพลย์ก็เล่นเนาะเพลย์ก็เล่นไม่พอไปมาเนี่ยอ๋อไม่รู้อ่ะใช่สิเอาดูนะใช่สิเอาดูนะเนี่ยตาสิเมม่าอูปะเนี่ยเมม่าอ่ะอ๋อไม่เอากว่าเลยกูไต่เปลี่ยนตัว
အားလုံးပဲမင်္ဂလာပါမင်းစစ်လေးကလည်းခေါ်ပြီးပါလား live လေးကိုကြည့်ရှုအားပေးတဲ့သူတွေအားလုံးပလဲကလစ်လေးတွေမဲဖောက်ပေးပါမယ်ဒီဟာကတော့သူလည်းမသိဘူးဘာလို့လဲစင်ဒီကခင်းကြောင်းစင်ပုတ်တဲ့ကလစ်ဖြစ်တယ်ဟိုင်းဒါနဲ့ဆက်ပဲရိုက်မလားလိုတဲ့ဆက်ရောမရိုက်ဘူးလားလဲစာမယ်စာမယ်ကတော်တော်ကြောက်တခုဒီတော့ဒီပိုက်ကြည့်နေရလဲကိုထားကကြည့်ရင်ပြောက်သွားပါပါကိုတိုင်ကတော့ပဲပြီးစတဲ့တော့ဒီဘက်ကကွန်မန့်လေးလည်းဖတ်လိုက်ပါအောင်ဒီဘက်ကတော့ပြီးကြတော့အဲ့လေဒီကတော့တော့မှာတော့ဝိုင်းပေါ်ဝိုင်းရလေကိုတိုင်လုံပြီးလေဆဲအိမ်ခွဲစီရဲကောင်းခဲ့တယ်ဒီကတမာရဲအော်ဒူကူမှန်လို့ရှိရောတော့ဆက်ကိုလည်းရေကလေးကချစ်တယ်နောက်ကပစုံနဲ့ကိုကြီးစစ်တော့ပါအောင်လေအော်ဒီဘက်နဲ့ဒီမှာကိုကြီးပစိုးဆယ်လေးပြပေးပါဗျာပစိုးဆယ်လေးပြပေးပါဗျာကိုကြီးပစိုးဆယ်လေးပြပေးပါဒီလိုမျိုးတက်တာဒီလားဒီလိုမျိုးမတက်ဘူးတောင်းမွေးပါအဲဒါလေးကတောင်းမွေးအခုဒီမောက်ပါတဲ့မနိုင်စားလို့လေကထောင်းပြီးတော့ပြင်လိုက်လို့စားပြီးတော့ထောင်းပြီးတော့ပြင်လိုက်လို့ဩဒါလေးယူပါယူပါအဲ့ဒါလေးယူပါလိုက်ယူဆိုးပြောတော့ငယ်လေးပို့တော့ပြောဟေးယူဆိုးရဲ့ယူတော့မှာပဲဟာယူဆိုးယူငယ်လေးဒါလေးကပေါင်လေးပါငယ်ဒါလေးကနော်ဒါလေးကဝင်းကျယ်တယ်လို့ပြောတယ်။ဒီကွာလေးကတောင်ချက်ဆောင်ပါ။တောင်ချက်ဆောင်ပါ။ဒီပြုံးလေးရတော့တောင်ပွဲ။တောင်ပွဲ short စီ။ပြူအောင်ဒီချက်ကိုယူရင်လူဝါရပါတယ်။ဒီကျိုးတစ်ချောင်းလေးယူမယ်ဆိုရင်6ချောင်းယူလို့မဲ့မယ်။စမတင်ပေးတဲ့သူကဈေးချလိုက်တယ်များတော့နဲ့6ချောင်းယူလို့မဲ့တယ်။ဒါကဘူကားလေးရဲ့မသိဘူး။တောင်ချက်တာပါ။ဒီလို့ရှာမတွေ့ဘူး။တောင်ပွဲယူလို့မဲ့ပေးပါ။အားတော့မဲ့မှန်း9000ကိုထိုက်ကိုရချစ်တယ်တဲ့။အခုတော့လည်းမသိဘူး9000ပဲ။ကိုထိုက်ချစ်ပါရဲ့။မပုတ်စီရလားဟုတ်တယ်ဟုတ်တယ်သူတော်လည်းမသိဘူးအလုံးတော်ပြီတိကျစားရန်ကောင်းကိုထိုက်ကိုမနဲ့ခေါ်ပေးပါရောပေးလိုက်ရောဒီထဲမှာလည်း drive နဲ့ကျွန်တော်ပဲ engagement ကောင်းနေရလေ blain လား blain နာများလားမသိဘူးဘာဖုန်းမှာပဲလားဘာဖုန်းမှာပဲလားဒါက blain နာဒီကတော့တို့ဘာဆိုတော့တို့ကတခါမှ live မလွှင့်တော့ engagement ဘုံဖုန်းလေအခုမှပထမဆုံး live လွှင့်တာဟုတ်လားဟုတ်တယ်ကျွန်မတို့ကျွန်မတို့ချစ်လို့နေပါဗောရှင်းရှင်းလေးပဲလေကျွန်မတို့ချစ်လို့စင်လီမှုနဲ့ online လေအဲ့ဒါကျမတို့ချစ်လို့နေမှာပေါ့ရှင်းရှင်းလေးပဲလေမင်းနဲ့ခင်ငယ်ကိုရှစ်ပေးချင်လို့ပါမင်းနဲ့ခင်ငယ်ရှစ်အာမအဲ့ဟိုပါလေခင်ငယ်နဲ့ဝှရှော်ဝှရှော်နဲ့လိုက်တစ်ခါလိုက်တစ်ခါမှမလွင့်လို့တာရှူရှူရကိုဒီဘက်ကိုတိုးလေအော်ေမျက်နှာပြီးကောင်းတွေးခင်မင်္ဂလာပါတွေးခင်နောက်ကလည်း9နာရီပဲကိုကြိုက်မဲဖောက်ပေးပါတယ်ဟုတ်ကဲ့ဒီပါ9နာရီပဲအိပ်ပြီးဥပမာကောင်းမမမပါလို့မမစင်ဒီတဲ့လေးပါလို့ဟဲ့လေတော့ဗရာစင်ဒီလေးရဲ့တက်အကြည့်ရဲ့ပြောရတဲ့အသက်နော်တဲ့စင်ဒီကိုအရွယ်ဆွေးပြီးပဲတဲ့အဲကိုကားလေးအစံနဲ့ပြောပြပါတဲ့စင်ဒီကားလေးအစံနဲ့အိုကေလေဒီဘက်ကမနီးစနဲ့ဟိုဟာနဲ့ခင်ရင်းကိုနှိပ်ဆက်ပြပါဟာနှိပ်ဆက်ပြပါတဲ့တကယ်တော့ဗျာမြန်မာအကျမချမအားမရှိဘူးအားရှိတာကိုကိုဟုတ်တယ်ဟိုတစ်ခါပြပါအရိုးလေးကအားတဲ့ဟုတ်တယ်နော်ပြီးတော့ပြီးတော့စောက်သွင်းလိုက်ရင်လေဟိုထိတ်ရောက်သွားတာအဲ့လိုထိအားတန်တာအရန်တန်တာမနေ့ကအားတန်ဆုံးမနေ့ကခလေးမနေ့ကချီခဲ့တာနှစ်ယောက်ခလေးတစ်ယောက်ကိုဒီလိုခလေးကြီးခွင့်ပြီးချီနိုင်တာတော့ကျမအရန်အားကြခလေးလေးကလည်းမစိမ့်တော့တော့လည်းအဲ့လိုပဲလက်မအောင်တမျိုးဆွဲကင်ထားတယ်ပြီးတော့လည်းတမျိုးဖြစ်နေအောင်မနေ့စကိုမနေ့စကိုဘယ်လိုလဲမဲကိုလားမသိပါဘူးတော့မှသိအားရန်ကောင်းတယ်ပါရီဖြစ်ကောင်းတာလေအေးရကောင်းတယ်ဘာလဲမနီးစစ်ချစ်တယ်တဲ့အမမရွှေသမီးနဲ့တူတယ်တော့တဲ့မင်းသမီးလောက်ပါလားလောက်မယ်လောက်မယ်အမအမရွှေသမီးနဲ့တူတယ်တော့တဲ့မင်းသမီးလောက်ပါလားလောက်တော့လေဝင်လောက်မယ်လက်ချိတ်မယ်ဘာလက်ချိတ်မယ်လေကိုကျော်ပါရီကောင်းတယ်ခင်ဗျာစံရီယောရီကိုစစ်တပြည့်ဟိုပစားရည်ဒီပါလားခေါင်းဖောင်းနေရပြီးခွေးနေရပဲကျမပေါ်မှာဘာလို့မင်းရောရပြီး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 အဲ့တော့မလားတရားကြည့်အောင်လားရွှေလေးပြအောင်ခင်ဗျာခင်ဗျာခင်ဗျာပါတယ်ရတယ်တော့ဆက်ဆက်ရတယ်336ဘွားလူဘွားလူโอเคဆက်ပါရတယ်မဲမဲလေးโอเคပါမဲမဲလေးတွေပြောပြလိုက်ချစ်တယ်အကုန်လုံးအကုန်လုံးကလည်းချစ်ပါရဲ့တဲ့ညလုံးနဲ့လည်းကြောင်စီစကားချင်းနဲ့ဘာဖြစ်လဲဆိုတော့လည်းတစ်နေ့လေးပဲပြောပါမယ်စကားချင်းနဲ့အချင်းမုန်တဲ့သူမကြိုက်ဘူးဆိုတာဟုတ်ပါဘူးသူလမ်းအဲ့ဒို့လားစိုက်တာရေးတဲ့မင်းနဲ့ခင်ကျဲဟိုတဲ့ရိုက်ပေးပါတဲ့ရိုက်ပေးပါဆိုဒီလိုရိုက်ပေးတယ်လမ်းမေကုံစုံဆိုင်ဝယ်တာဒီလိုက်ကိုကြည့်တဲ့လူတွေကတော့ပလဲပလဲကလေးတွေဟာဟာဒီတော့ပစိုးပစိုးပစိုးမယူပါဘူးသိနေတယ်ပစိုးဘလာဒီခံတဲ့လားကအဲ့လိုမျိုး quality ကိုကိုရင်တော့မပစိုးကမကွဲဘူးဆယ်ဘယ်ရောမတော်လို့ဟေးနောက်လဲလိုက်ရှင်းရှင်းကင်မရာလေးပါ
ကြည်ကြည်ဘောင်မီလေးဘုရားပါတဲ့ဒီကားမဟုတ်ဘူးဟိုလည်းဥငယ်လိုမျိုးဒါလည်းဘုရားဘာလို့ဘောင်မီဘုရားပါလဲဘုရားလိုတော့ပြန်နေလိုက်တော့ငါ့မှာဆက်ပြတဲ့လင်မြောက်တို့လိုဟုတ်တယ်ဘယ်နည်းလားမြင့်လေး6 6 6လုံးဖုန်းချုံလုံးနဲ့ဖုန်းချုံဟုတ်ကဲ့ဥက္ကပါရင်အားလုံးကိုဒီလိုလုံးပြဥက္ကမပေါ်လို့မဟုတ်ရဲ့ဆိုတော့ဒါကဒီကလုံးပြလိုက်တယ်လေဒါကဒီကလုံးပြမဟုတ်လေဒီလုံးပြလိုက်ပါရှင်စကိတ်စီးရအောင်ဟုတ်ကဲ့ပါရှင်ရှင်ဘုရားတော့ရေးလိုက်ပါတယ်ဘုရားရှင်ပြန်ပါဘုရားရှောက်ကူကုတ်ပေါ်ပါတယ်အေးအင်းနဲ့ဒါဆို။ဘာကောက်က 1.4 ကမိလာပါ။ဒီလိုက်တဲ့အရင်ကောက်တာပဲကျန်။ဟုတ်။ဖုန်းရောင်ကြလား။ဖုန်းရောင်ကြလား။အာ privacy ကမင်းစီလေးပါ PC ။ဆိုတော့ဗာလေးတွေပြောစင်ပါတလေ။ကျွန်တော်တို့ယူမဆေ။ဘာလဲဒီရှာ။ကိုယ်တိုင်ကောပြပါတိ့ပဲကျွန်တော်လာမချုံ။ကျွန်တော်လည်းမချုံ။ကျွန်တော်ရှင်နေချက်တဲ့သူကရှင်နေတိရှင်။ရှင်နေချက်တဲ့သူဘယ်နဲ့ရောက်။နေရောက်တဲ့ရှိရ။ပထမရှင်နေပါဖြစ်ပါ။ရှင်နေရှင်နေ။တိရှက်မွတ်တာ။ပထမရှင်နေ။ဟုတ်ဟုတ်ကဲ့ဒီဘုတ်ကစိတ်ကွာပါလား။ဟုတ်ကဲ့။ဘုတ်အရင်ဆွဲ။ဟာဒီလိုပဲလား။ဟုတ်ပါလေ။ငါလိုက်ပို့ကောင်းသွားပြီပို့ကောင်းသွားပြီ။ဘုတ်ကသွားပြီ။ဟာ။ဘုတ်ကြီးဒါနဲ့မနည်းတဲ့။ဒါနဲ့မနည်းတဲ့။ညာ။ဟင်။ဒီလိုဆောင်ရပါမလား။ဆိုင်ကဦးဆောင်ပြီးတော့ဟိုတချင်းဆူပြလာတဲ့လူကြောင့်ဦးငယ်ရဲ့ရဲလေအတွက်တဲ့လူဆုံးမိကြလာတဲ့ဟုတ်ကဲ့ဆိုင်မင်းသားဦးငယ်ချင်းချင်းလေးကိုပြပါအောင်တဲ့ဒီဘက်ကချင်းချင်းချင်းလေးကိုပြပါအောင်ပါဒီမှာချင်းချင်းချင်းလေးပါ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 ပါတော်တော့တက်တက်ဆာဘောင်းမီတော့ဝက်ပြီးဆိုရင်မချရဲခင်းချင်းချမ်းမှုဝင်ပါဆိုတော့ဟုတ်ပါနွေရသိနေအဲ့ဒီဘောင်းမီကအကိုက်ဆုံးပဲခြေခြေဘောင်းမီတွေကိုထိုက်ပုံလေးတွေတဲ့ဒိုးလုတ်ပေးတာပါစင်တီလေးရဲ့အော်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်တော်တော်ကြီးဝက်ပြူနာမည်လေးပြန်ဖတ်လိုက်မယ်နော်မဲနေတာခါတရားလား ELL EN ကဤလန်လားဤလန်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 ရေရှင်းရှင်းဒါဘူးဘုံနံပါတ်ကိုကြီးကဒီဘောင်းကိုပဲဝင်ကြည့်ရနော်ဟဲ့အကိုကြီးကဒိုးပဲချက်လို့ဒိုးစင်တီကဘယ်လောက်ထိချက်လဲဆိုတော့ကိုကြီးကစင်ကြီးရဲ့ live ကိုဝင်ကြည့် channel တွေ live ကိုမကြည့်ကိုထိုင်နာမည်ခေါ်ပေးပါရတယ်ဒီဘက်မှာဒူလန်ဟိုဘက်မှာမဘုံကစင်ကြီးချဲကိုအပြင်ဆွဲထုတ်ပြီးကျမသာတရုတ်ဝင်ဆောင်ကျင်တော့စင်ကြီးကိုလှုပ်ချင်တာနောက်ပါစင်ကြီးရောက်နေပါပြီစင်ကြီးကိုလှုပ်ချင်လှုပ်လို့ရပါတယ်စင်ကြီးကိုလာလှုပ်ပါစင်ကြီး install ပါစင်ကြီးကိုလာလှုပ်ပါမင်းမအောင်တိုက်တာပြန်ခေါ်ပေးတယ် drive အဲ့ဒါ drive မှာတောင်းဝင်ရှိအရှင်ဆုံးအခုကြိုးပြန်ဆွဲနေတာမင်းမကြည့်နေတဲ့ YouTube account အေးဝင်ရှိအေးဝင်ရှိ YouTube account ဆွဲရှိသစာဖောက်သွားတာဟုတ်တယ်ဟုတ်တယ်တက်ပါဟုတ်ကဲ့ကိုညီကမလာတာသူကမလာတာခေါ်ဟုတ်တယ်သူကတိုက်มาဆိုတော့အဲ့လိုညင့်လို့ဆိုပြီးတော့ပြန်မလာတော့ဘူးဟုတ်လူရဲနဲ့ထိဆက်ထိတွေ့လို့မရထိတွေ့လို့မရရမ်းချေွားတိုက်ကခွင့်မပြုနေငယ်မဇသိမ်းပိုင်းလေးပြောပြပါဦးနဲ့ဇသိမ်းပိုင်းကဟိုဟာပေါ့နော်ဒီအဲ့ဆိုပြီးတော့ပြီးသွားခင်ငိမ့်နဲ့ဟိုနဲ့စင်နီနဲ့ညားသွားပါတယ်ဟုတ်ဘယ်လိုလဲခွာလေးတက်တာများပြီခွာလေးဇသိန်းကဖုံးလာတော့သူ့လည်းသူ့ကိုဆင်းရောဦးစင်အကောင်ကထားလိုက်ဟမ်အဲဒိုးတန်ကြာလောက်လိုက်ခွာလေးခွာလေးဒိုးဇသိန်းမလေးဟိုဒိုးငငယ်တော့ရုပ်ရှင်ကားရရတော့အားလုံးလက်ဆွဲပြေးရမှာလားဟေးပြီးပါပြီဘာလို့ဇသိန်းမအကောင်လုံးပြန်တဲ့ွာပြန်တဲ့တော့အားလုံးလက်ဆွဲပြီးတော့လေပြေးကြတာကိုတိုက်ကိုချစ်တယ်တဲ့အမဇသိမ်းမိုင်းလေးပြပြပေးပါတဲ့ဇသိမ်းမိုင်းနေအရန်တောင်းဆိုတာနော် drive ကကွယ်နောက်ဆုံးနှစ်ပိုင်းလောက်လို့မှကျမတို့တောင်ပြုံးတာပြုံးတာတော့ပြောတာပြောတာကျေးဇူးပါအဲမမစင်ဒီပြုံးဆောင်ရန်ကောင်းနေဒီမှာကျေးဇူးတင်ပါတယ်ခိုင်စင်ဝေးခိုင်စင်ဝေးရမလိုင်းကြပါထင်ရှင်သမီးတို့လည်းကြောက်တာလာတော့တွေ့ဘူးတယ်တဲ့ဟိုဘက်မှာဘယ်ဘက်တော့ဟိုဘက်ဘက်တော့ဒီဘက်မှာလည်းပေါ်တယ်ဖုန်းကလည်းဘလို့ကြည့်နိုင်လဲမသိဘူးဖုန်းချောက်တော့ဖုန်းချောက်ရုပ်ရှိလို့ကြည့်ရအောင်ဘာဘောကမကြည့်ဘူးဘာဘောပြောနိုင်တော့ဖုန်းချောက်လည်းမပါဘူးအမဘောအမပြေရောတဲ့ဥငယ်အားရှင်းရှင်းမက်ရှိ I'm watching your live from UK thank you bye နာ AVM ပါတယ်ကိုထိုင်ကိုတင်ရတယ်ဘာလို့အဲ့လောက်အေးလွန်းနေတာလဲအားမရတော့ဥငယ်တရားတော့ထုတ်ထုတ်ကြောင်ပြောလိုက်ပါလားလေအသားရောင်တုံနေပြီတဲ့အခုဆက်တာကတော့ထုတ်ထုတ်ကြောင်ဆိုတော့မြန်မာနိုင်ငံတော့ဖောက်လို့လည်းဦးလေးအောင်မသိဦးလေးအောင်မသိရရှုံးတစ်ချောင်းလေးယူမယ်ဆိုတော့နည်းပြီးပါလားအေးဟိုယူမယ်ဆိုနီးလို့ပဲအောက်ကနာနေအောင်အေးမမတူတူရေလိုက်လေနဲ့ဒီဘက်မှာခွန်ဇော်ဦးဒီမှာမဘူဝဒီဘက်မှာမဘူဝဒီဘက်မှာ
ခင်ဗျာပါဘမသစ္စနာပေးပါတဲ့လေရချိုးတင်စာအောင်မင်္ဂလာပါဘမမှာဗညာခောက်မရတော့ဗျာမဘေဘီမပါဘူးလားတဲ့အန်ဒီဘေဘီအန်ဒီဘေဘီကပြန်သွားတာကွန်းသွားဝင်အတက်ကလေးသွားရှာနေလို့ပါကွန်းသွားဝင်ကွန်းသွားဝင်လာတင်လို့ရပါတယ်ဖောင်လာတင်လို့ရပါတယ်အဲပဲဦးလေမေဘီစီပါတိုက်ကြည့်နေမေဘီလူစုနေ KTV ပိုင်ရှင်ကိုကြီးနဲ့မလားမေဘီစီကိုညားပေးပါတဲ့ KTV ကိုကြီးဟာ KTV စံတော့ဒို့ဖုန်းအမဲဆုံးတူတူပဲ14ရဲ့ဟောဟောပြန်ပြန်ခွင့်လိုက်တဲ့ဒီနိုင်မလားဒီနေ့ဟာလုတ်ပေးမလုတ်တော့ဘူးခင်ဗျာတွေ့လားခုနကပေါ့ခုနကဟုတ်မှာမကြည့်ရ live တယ်တုတ်လိုက်မင်းသမီးအော်လက်သေးရတူတူလေးကိုအဲရသွားပြီဩလင်းသွားပြီခင်ဗျာကိုယ်စင်ကိုယ်စင်ကတော့ဟိုကောင်းလေးခင်ဗျာမင်းစင်ကမင်းစင်ကကျမတို့တွေကမင်းစင်နဲ့ကြိုက်တော့ဟိုကောင်းဘလို့ဘလို့ကျမတို့တွေကဒူချက်ဒူချက်ဒူဒူချက်အေးနော်ဟောဆုံးတော့အေးမေဘီတီးလို့ဒီစနေညမှာခင်ဗျာပန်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 ဒီစနေညမှာခင်ဗျာပန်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 တော့ကြာလို့ရှင်ကအဲ့လို GL ဇက်ပေါ့နော်စီရီးယား drive နဲ့ညမှာဒီစစ်ကဲခင်ကြီးညရဲ့3ရောက်စီရီးယား drive နဲ့ညမှာထပ်ဝရီအန်တီထပ်ဝရီယာခေါ်သေးတယ်အန်တီထပ်ဝရီယာလုံးဆုံးမှာစီရီးယားဟမ်เอ้แห่ดิแม่แห่แห่ซะญุซะญุซะญุน้องซ้อมมาเด้โกไทเนี่ยขิงเนี่ยญาพี่อุ้งแกเปลี่ยนวนซ้าคั่นไล่ไปเด้อุ้งแกอุตนาโลเด้เย้เออุ้งแกเย้บ่เย้อุ้งแกบ่เว้ยอุ้งแกเย้อุ้งแกโจบ่มาซินซ้าเน่โอเคอุ้งแกบ่มาจ่อเมียเกตี้โจบ่มาซินซ้าเน่บ่อุ้งแกโจบ่มาซินซ้าเน่อุ้งแกอ่ะแม้มาย่าเด้4ยัดเด้อมาญาวะตะไนแกเนาะမျိုးตมี้เน่2ลุงหน้าใบ้ไปกว่าโอเคตู่อะยังชิกะโหนะซี้เย่โมบายลีจังอะกาวมาบ่ปาเน่ตู่อะนี่ซะเน่เอาเด้เอาเด้คัมเมวเอาเด้โกรังไงชิกะมาอุ้งญีนานาโอ้เด้อุ้งญีนานากะชิเด้มาวะเมียมาอะมงซงซินดีเด้แกตุ๊จิกเกอร์อเมียนอัพไปนี่บาร์เด้เมมอ่ะมงซงเซนดีแค่ดิเมไซน์ลิ้นอ่ะหนอกเด้ออันนี้บีบี้ผ่วยเด้วินจินโลเด้บะโลเสร็จตวยยาโหฟาวเทนโลยาบาร์เด้ไดรเตอร์ซีมาฟาวเทนมาฟาวเทนมาอุ้งแกโอ้เด้แกไม่เตยแค่หันซองเตียาโลท้าไปบาล่ะโหอ่ะผิดโลมาม่าไดรเตอร์ยี่เด้มะเนี่ยตนาโลมะเนี่ยมะเนี่ยจ้าโลชิงอุ้งแกโออมวากูนี่แหละถั่วๆลาไข่มาเมกวนๆเมียเอาลงดูบาร์เมียเอาลงไปเปเป้โหအဲ့ဒါလည်းဟောလေးလေးရောက်တော့လေးကျစ်ဒီသားဒီသားဒီသားမဖြစ်တယ်လေဒီသားအဓူထောက်တာညောင်းနေတော့ဒီသားနဲ့ကိုထိုက်မဲ့တစီမဲ့ဆိုလားအရှိတို့ပြိမဲ့ဒီသားဒီသားကညောင်းနေတော့အရှိတို့ပြိမဲ့ဒီသားဒီသားကိုတံပေးတာဗညာဟောမှခံလိုက်ဗညာစင်ဒီကနာမည်ခေါ်ပေးပါမယရနာဘူးတဲ့စိတ်ဆိုးတယ်အမဒီဘက်ကိုခေါ်ပေးတာဥပမာနာပေးပါမင်္ဂလာပါဘောပေါ့။အော်မင်္ဂလာ။ဘေးရတယ်။ကိုထောက်တယ်ဘသူနဲ့ညားပါလဲ။ခင်ကြီးနဲ့နာမည်ခေါ်ပေးပါတဲ့ဥပမာ။ရှင်ရှင်ရှင်။ရှင်သွေးကားကိုအိမ်ကသားလေးတော်အရင်ကြိုက်နေပါတယ်။ဟုတ်လား။သားလေးကမတင်ဖြစ်လေ။အဲ။သားလေးလည်းမလို့ရှင်။ဘမတို့ရောက်ပြီ။ဒီထူးကျော်ထူးကျော်ပဲရောက်တာ။ထူးကျော်ကလာမယ်ပြောပြီးတော့မရောက်လာသေးတာ။ပုံပြောပါ။အိမ်နောက်တယ်ဆိုတော့မိမိသွားကြည့်တတ်ပါအောင်။ဘာကြောင့်လဲ။ဒါကနာမည်ခေါ်ပေးပါတဲ့။ရှင်မေဦးကိုစားကြည့်ကြလိုက်တယ်ဒါနဲ့မခေါ်နိုင်ဘူးအရင်ကတည်းကရေးပြီးရတာကိုယ်ထိုင်းနဲ့ဒီသားကိုမဖောက်ပေးပါလားဟုတ်ပါဘူးဆယ်လနဲ့မှာမဟုတ်ဘူးဖောက်ပေးရမလားကိုထိုင်းနဲ့ဒီသားကိုလည်းမဖောက်ပေးပါနဲ့ဖောက်ပေးလိုက်လေနောက်ဆုံးကျတော့မင်းစင်းနဲ့ဒိုဘေဘီနဲ့ဦးဆိုင်ဆိုအိမ်နဲ့ပေးဝင်လိုက်ပါဦးအိမ်နဲ့ပေးမယ်ဟုတ်ပြီထိုင်းတန်ကိုမဖောက်ပေးလို့ရှိရင်တန်လို့မဲ့ပေးပါဒီသားကိုမထောက်ပေးလို့ရှိရင်ဒီလိုမဲ့ပေးပါမဟုတ်ဘူးဟောပါလေဒီသားယူထိုင်းတန်ယူဘိုင်ဝမ်ကဝမ်ပါဘိုင်ဝမ်ကဝမ်ဟုတ်တယ်တရားယူလို့ရှင်တရားလက်ဆောင်ရပါမယ်ယူမယ်ယူမယ်ဟဲ့ယူမယ်ညာကနေပြီးသူအားလုံးလိုက်တော့စားချက်ကိုထားဆိုင်ရဲတဘောကြလို့စီပီမှာစာလေးတွေပို့ထားရတော့တဲ့ဝင်ဖက်ပေးပါအောင်ဘူးရောဘူးဝင်ပြူလေးဆက်လိုက်ပါမယ်ခင်ဗျာအာကိုထိုင်ရေးတဲ့ဒီဘက်မှာဖြူဖြူပင်းဒီဘက်ကနာမည်ခေါ်ပြလိုက်ပါရှင်ရှင်ဘယ်သူလဲမသိဘူးဟိုဘက်ကဟိုဘက်ကနည်းနည်းကိုထဲမှာဆိုတခြားလူနာမည်ကိုခေါ်တယ်ဒီရတယ်ဆိုတော့ကိုထိုင်နာမည်ခေါ်တယ်ဒီဘက်နဲ့လည်းလည်းပါဟိုဒီသားကိုလည်းတို့ကပေးကြနဲ့နော်တို့နဲ့ပဲယူလိုက်မယ်ယူပါယူပါကိုဒီသားဟဲ့ဘာလဲဟဲ့ဆက်ခရက်ရှော့ရီကသူ့ဘာသူရိုက်ညာနော်ဘယ်သူမှမထိဘယ်သူမှသွားမထိပဲနဲ့ဒီဘက်ဆက်ခရက်ရှော့ရီကရိုက်ညာခင်ကြီးဖုန်းနှစ်ခါရှိပြီဆက်ခရက်ရှော့ရီကဟိုဟိုထည့်ထားလို့ခင်ကြီးဟိုပါလဲလက်ဟိုထည့်ထားဘယ်ထည့်ထားမ
နောက်နောက်ကိုထိလိုက်ဖုန်းကိုထိလိုက်ရိုက်မဟုတ်ဘူးသူနီးစင်းနေရဟိုဒီလိုမျိုးနှစ်ချက်တောက်စင်းနီးဟိုတဲ့တစ်ခါလောက်ဖိုက်ခိုင်းပေးပါဒါရိုက်တာခဏခဏဖိုက်တယ်လीနီးစင်းနေစင်းဖိုက်အခုဖိုက်လိုက်ဖိုက်အခုဖိုက်လိုက်အခုဖိုက်မယ်အခုဖိုက်မယ်ဟိုသွားထိနေအေးအဲ့လိုပဲမှတ်လိုက်ပါဒါကမမကိုအရင်ကြိုက်တယ်ကျေးဇူးများကြီးတင်ပါတယ်ကြောက်ကောက်တယ်နော်ကြောက်ကောက်တယ်နော် KTV ကိုယူတဲ့ကိုထိုက်ကိုပေးစားပေးကြပါနဲ့ KTV ကိုယူတဲ့ကိုထိုက်ကိုပေးစားပေးကြပါနဲ့အော်ယူလေဒီယူလေရှင်ကြလေရှင်ဒီကိုမကြောက်တာနော်မနီးစင်းနေစင်းတခါတော့ဖိုက်ခိုင်းပေးပါအခုဖိုက်ခိုင်းလိုက်မယ်လာဦးကဒါလာကြလိုက်မယ်လာလာဦးကလည်းဟုတ်လားဘာလို့ပါလဲအဲဒါကမမကိုကြိုက်လေကျေးဇူးတင်ပါတယ်ကိုရှုံးမှကျိန်းသေးတယ်အရန်ရှိတာအရန်အရှိတာမနီးရနေနေနိုင်ဝင်းမင်္ဂလာပါရှင်မမမနီးကိုချစ်တယ်ပဲနော်နေနုဝင်းမင်္ဂလာပါမမဘာဖြစ်မလို့လဲကြောက်တယ်မျိုးစီကြောက်ဆောင်ကြည့်ရအဓိကစင်ဒီရဲ့အရန်တွေ့ပြပါတဲ့မေမေဟုတ်မဲအာသီရဲ့တယ်နော်ဆွေလေးခွရပိုင်းညရဲ့အိမ်မပြောအဲ့ဒီဒူးနာတာနေဟောပရိသတ်နဲ့ညားသွားတာမေမေပေါက်နဲ့ညားချက်တာအော်ဟုတ်ပါဘူးဆိုင်ညစ်ပြီးတော့မညားဟုတ်လားအာမင်းနေပါတယ်ကနေပြီးတော့ကိုယ်လည်းပေါက်ထလိုက်တာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဆိုတော့မေမေပေါက်အာပေးနေပါတယ်လို့ပြောရင်နဲ့အောင်မင်းဟာလို့ဇုံလဲလို့ဖြစ်မှာလားဆိုမေမေပေါက်နဲ့လက်ထက်ချက်တာမေမေပေါက် is not is not is not ဒီလားရှိသေးပါဘူးဟေးဒီနေ့ဒီမှာယူမယ်ဆိုရင်ယူလို့မနေပါဘူးယူလို့မနေပါဘူးလက်ဖွဲ့နေနဲ့ပလဲကလေးကိုလက်ဖွဲ့နေနဲ့ပလဲကလေးလေးပေးပါမယ်ဒရိုက်တာအားချစ်ကြတာဒရိုက်တာယူမယ်ဆိုရင်လက်ဖွဲ့အများကြီးရမှာနော်ဒီမှာအများကြီးပဲအားကြီးပါဘူးအားကြီးပါဘူးကျေးဇူးပါရှင်နာမည်ကိုပေးပါခင်ညင်းရေးတဲ့ဥပမာအော်ဟယ်လိုဟယ်လိုကိုသိန်းကဲကျမကလစ်ပန်လိုက်ပြီလို့လေမမလေးကလစ်ပန်ထားတယ်ဒီမှာခင်ရင်ခင်ရင်ဘာလဲဆောက်လို့ရအောင်ဒီကဒီကလစ်ပန်ပါဆက်ပါလားဒီဒီကလစ်ကိုဘာလို့ပန်ထားလဲဒီကလစ်ဘာလို့ပန်ထားလဲအကောင့်နဲ့ပြုဆိုင်ကျွန်တော်ပန်ထားတာငါတဲ့ခုချက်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 Cindy, dah balas dah. What tu saya ni jahat tu. Lelele, oh, dan dah dan. Saya ni jahat tu, saya cek. Ung eh, leh yang tu leh macam ni ulang. Ung eh, mana ni yang tu leh ada lah. Salah satu lah. Macam ni saya jual lah, macam ni. Ung eh, macam mana sahaja. ဟုတ်လားဘီရိုးဘွယ်ဟုတ်တယ်ကဲ၄ရက်ဆိုလား၄ရက်နဲ့ယူပြီးကိုထိုက်တဲ့ရင်သွေးရဲ့ဖွဲ့သားတွေကို live ပြင်ပြီးတယ်တင်မော်စီတောင်လှုပ်ကြွေးခိုင်းပေးပါတယ်တင်မော်စီတောင်မဟုတ်ဘူးငပိရေဂျိုနဲ့အတုံးမျိုးဆိုတော့အမှန်တကယ်ဒီနေ့ကိုထိုက်ကချက်ချင်းမလို့ပါဒါပေမဲ့အချိန်ကမလောက်တော့လိုက်ပါတော့ဆိုင်းဝယ်စားလိုက်ကိုဒီတာညောင်းနေပါရောလားလာလာပေါ့မော်လာထိုင်နေကိုဒီတာရဲ့တိုဘီတိုဘီလုံးကောက်ကိုထအောင်ဆိုင်ကြီးကိုအပင်းနေပါတယ်တဲ့စင်ဒီရဲတဲ့စိတ်တွေစိုးနေတာကဘာဖြစ်လဲမသိဘူးစကားစင်ဒီရဲတဲ့စိတ်တွေစိုးနေတာကစူပါလာနေတော့မဲရဲလေးစပေါကားမဲအားတော့ဘာလို့လဲရန်နေဆက်တယ်နော် temperature နေဆက်ပါဘူးဘာပြင်းနေတာပါ page က temperature ပူမုန်းနေလဲဝယ်ကြည့်ထားတယ်ဟောမအာ page က temperature ပူပြီးပိတ်သွားပြီပိတ်ပြီတခုဖြစ်တာကိုထိုင်ကိုကိုထောက်ဆိုင်မဲဖောက်ပေးပါလို့အခုမဲလေးတိုက်လိုက်မယ်ယူလို့မဲ့ပေးပါယူမဲ့ယူရင်ဒီနေ့ရအောင်ဒီနေ့ရအောင်ဒီနေ့ရအောင်ငယ်လေးတို့ကိုထောက်အောင်ဆိုင်ကိုယူမဲ့ဆိုရင်ယူလို့မဲ့တိုင်းဒီမှာစိတ်မရှိတော့လို့တဲ့ဆက်ညွန်ပေးဖက်ပါလားတဲ့အိမ်ကအမေဆိုတော့မအိပ်ဘူးလေအဇာညွန်ဆောင်ကိုပို့လိုက်ပါမယ်လိမ့်စာလေးလိမ့်စာလေးလိမ့်စာလေးစီးပြီးတော့မင်းဘောင် page ကိုသွားပြီးတော့လိမ့်စာလေးစီးပြီးတော့ပို့ပေးလိုက်ပါအဇာညွန်ဆောင်ကိုပို့ပေးပါမယ်ပို့ပေးပါမယ်အစားအနေအဆုံးထိဒီသားနဲ့မနစ်ညားတယ်အပြင်းပါအပြင်းပါဦးငယ်ကိုတိုက်ကပြန်ခေါ်သွားပြီဟုတ်တယ်မနစ်ကဘယ်မျိုးစားတိလဲမင်းကမန္တလေးသူပါရှင်မန္တလေးစကားရဲမှာဟုတ်မင်းကလေးစကားရဲမှာဟွာရောမဟုတ်စကားရဲမှာဟိုကကိုရီးယားကိုရီးယားကိုရီးယားစင်ကိုရီးယားနေလိုက်ကြလဲစကော့တလန်မင်းစင်သူပါမွှေရွေးရင်ဖြစ်တယ်ရှင်ဟမ်ထောင်ရှာမဲဖောက်ပေးတာလား
Tao chào, you may so you the lone man ba, you the lone you do lo ba, you dia bian ni you do lo man ba. Tao chào. Dancing chi ko ma mi. Tao chào lo zin, you do lo. Ye ye le sin ni ko pa ye bia. Hou da. ဒီတနာချေးရေဟယ်လိုဒီထဲမှာဘာဖြစ်လဲဆိုလည်းမသိဘူးကြော်ပါရင်မမြင်ရအောင်ခန်းကြီးအစီလေးစုပ်ခင်းပြုပါရမ်းချောင်းတင်တော့ဟာလေဒီထဲမှာအောင်ပြပါစေအကုန်လုံးချက်လိုက်တာ 1.3 ဟောပါ 155 ဟိုက်ပေါင်းကလေးနေရောပဲဒီဖုန်းလားနေမျိုးတူရာရေဒါလေးနဲ့နော်ဖုန်းလေး plan နဲ့ဆောင်ဒါလေးနော်ကြက်ကြက်ဟုတ်တယ် dry နဲ့ကြာရင်အရင်ရင်သွေးကို blank လုပ်တယ်ကိုရင်းညမပြောရှင်းညတကမ်းပြီးကကျင်သွေးကိုဟာ content အောင်ညမဆော့မှာရှင်းရ caption ရေးဖို့မေးပါ dry ကတင်လို့ရှင်းကိုရင်းကိုတင်လို့ရှင်း dry ရှင်းစာတဲ့ဆိုရင်အောင်ပါရရပါရရအားလုံးချစ်ပါတယ်တဲ့ဒါပေမဲ့ computer ကညမဆော့လာသွားတော့အပြုံးပိုင်ရှင်းတဲ့ computer ပါအောင်ချစ်ပါမေးပြဝင် thank you ပါအင်ကြီးအဖြူနဲ့နောက်ကမတက်ရက်နေတဲ့အကိုကြီးတဲ့တပွဲလုံးကောက်ပေးပါလို့တပွဲလုံးမဆော့ဘူးအောင်လေဦးရားနေတာတဲ့ဟုတ်ကဲ့ကျမရဲ့ mobile ကြီးတဲ့ mobile ကြီးတော့ဒီနေ့ဒီ live လုပ်ရှင်ရောပါလေဘာလို့မဆော့ပါလဲ mobile ကြီးတဲ့အကောင့်ကမင်းနိုင်ပါလားဟုတ်ပါဘူးမင်းနိုင်ပြီးတော့အဲ့လိုမျိုးခိုင်တိုင်းလုပ်ရအောင်ဖိုင်ဆောင်တယ်ဒါကလည်းလေးထားဆိုအဲ့ဒီလိုလေကျောင်းရောင်းနေကျောင်းရောင်းနေတာဆိုရဆီဒီနေ့ဒီမှာကျောင်းရောင်းဝင်ရမယ်လေဂျင်းတဲ့တဲ့ရောက်ပါအော်ယေစအဲဆာအလုံးမဲ့မိင်္ဂလာပါရှင်ကျမတို့ဒီနေ့ကြင်ညာပေးမှလေးရတော့ဒီနေ့ပေါ့နော်အခုတင်မဲ့ကားလေးရတော့ဧပြီလ5ရက်နေ့မှာအောင်တီရီရုပ်ရှင်ထုတ်လို့ရနေပြီးတော့မှာဂျင်းတဲ့ရောက်ပါတော့ဆိုရဲကားလေးဖြစ်ပါလေဖြစ်ပါလေ5ရက်နေ့မှာဟိုက်တက်ကြည့်ရောဂျင်းတဲ့ခံမှုကြလားပိတ်ပါပိတ်ပါပိတ်ပါအတူပါလေဟဲ့ဟဲ့ဟဲ့ဟိုကဲကိုပြဖို့မရပါလေ right အကောင်ဝါလေဒီလိုလေကလာလေကလာအင်္ဂလိပ်ဒါတတ်ချာဆင်းဒီရိုက်ခမ်းပဲဆင်းဒီရပလစ်သွားတာတမားတို့ဟောင်းလောက်မှာကြောက်သွားဒီလိုငါကအစီရမြောက်ပါဘူးငါကရမ်းချောက်တော့ဘယ်ပြန်ပါရင်နေပါမက်လာထုတ်ပါဦးမှာပချိုင်ကြီးကနောက်ဆုံးဆိုးသွားပါလားရင်းနဲ့အော်ရပြီအောင်ပါအောင်ပါ။ရရရနောက်ဆုံးရောက်ပါ။ရလာရလာ။ဒီနေ့ကဒီနေ့ fresh show လာဟုတ်လား။ဟုတ်တယ်ဒီနေ့ fresh show ပါ။ fresh show ပါ။ရောက်ပါပြီ။ဟဲ့ဟဲ့ဟဲ့ဘယ်ရောက်ကုန်လဲလို့လို့ကြောက်။ဟဲ့ဘယ်ရောက်ကုန်လဲလို့လို့ကြောက်။မမောက်မုန်းနေ။ကိုယ်ကိုထားပြီးတော့အချိန်တော့ကတော့ပုံပါနေ။ဘယ်ဝင်လဲလိုက်လိုက်ကလိုက်ပဲဝင်တယ်။အော်ဒီမှာမမောက်မုန်းလေး။ဘာဖြစ်သွားမှာလဲ။အော်ဒီပြောင်းလာပြီ။ဟဲ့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 ။အော်ပဒိန်သားလေးကိုထားအောင်ဆိုင်နေပြမလားခါတော့ဆုံးပြီးချင်ပြီ။ပြီးနေဘူးပြောချင်ချင်ကိုကတော့။အေးကြောညာလားတန်းလိုက်ပါ။အေးတန်းလိုက်ပါ။စင်ဒီအပြင်းဝလို့စင်ဒီမလောက်ရဲတော့ဟုတ်ကဲ့ပါတော့ပြောပြော။ဒီနေ့ April အပေါ့ဒီနေ့ April ပေါ့ April 5ရက်နေ့မှာဂျင်းတဲ့ရောက်ဖတ်။ကျောင်းတင်ပါမယ်။ပြောပါဆိုရဲကောက်ကို။တိုက်ချလိုက်တယ်ဟုတ်လား။ဟုတ်ကဲ့။ဟုတ်ကဲ့။အစီအစဉ်ဟုတ်ကဲ့။ဟုတ်ကဲ့။တော်ထော်ရီမပါဘူးလားတဲ့ခင်ကျင်းပြောက်နေလို့ခေါ်ပေးပါတဲ့ဟာခင်ကျင်းဟိုဘာဘာဆိုပြီးတော့ကြော်စားလာအကြော်စားပြီးလိုက်လို့နေတယ်အစီစိုးတော့ဥပလန်းတွေပြောက်ပြောက်လေးအော်မဟုတ်ပါဂျင်းထဲတဲ့ရောက်ပါအချားမင်းသားမင်းသမီးတွေမပြောင်းမဲ့ဘာဖြစ်တယ်ဆိုတော့ဒီပြောက်ပြောက်ရောက်သွားတယ်ဂျင်းထဲခံရဘူးလားဆိုတော့ရောက်တယ်မထွေရဲတော့အချားမင်းသားမင်းသမီးတွေမပြောင်းမဲ့ဒါလိုက်တာရေးတဲ့နောက်ထပ်ဇလန်းတွဲတွေမှာတခြားမင်းသားမင်းသမီးတွေကိုမပြောင်းမဲ့နဲ့ဒီအဖွဲလေးကိုပဲကြည့်ကျင်လို့ပါเย้ผิดเสียแล้วด่าเด้อด่าเด้อผิดซะแล้วป่ะล่ะเปียวผิดเสียแล้วชั่วเสียแล้วโหแม่ตาด่าเด้อเชื่อเนาะมัมม่าซินดี้ยีราเลี้ยงโกอ่ะอู้แตกเลยอีอีโหมัมม่าซินดี้ยีราเลี้ยงอู้แตกเอ้แม่มี่เอ้ก็แม่ก็แม่เปียวကောင်းအောင်ကြေကားလေးမပြေလာဒီနေ့ပါပေးမှလည်းဒါချက်ကွန်မန့်နေဆွဲမရဘူးခင်ဗျာကျေးဇူးပါဒီနေ့ဒီမှာကလောက်ကောင်းနေအလုံးအပေးနေပါတယ်မဲမေးဖို့ယူတဲ့အေးမဲမေးဖို့ဒေးဘာလို့ကျေးဇူးပါဆပါတယ်မနီးရောက်ခဲ့သွားပါပြီမနီးကစားအောင်အနောက်မှာဟုတ်ပါမနီးရအနောက်မှာမနီးရခဲ့လို့ရောက်တော့မနီးဤတော့
မနေ့ဤတော့လားဤတော့လားဤတော့ပါတယ်ပါတယ်ဒီမထဲရောက်ဒီမှာပါအဲဒီကန်းလို့လူရှိလာတဲ့ဒီမှာရှိတာပေါ့ဒီမှာမကန်းနေတော့စိုးထားတယ်ဒီမှာအကြည့်ကူအခုလေးနဲ့ Hello ကိုဒီသားကိုယူခင်ရဲကို you နှိပ်စက်ထားပါလေဒီမှာ hey clean so up baby ရော baby တဲ့ကောင်းပါ baby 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 အတလေးတော့ရှာနေလို့ပါအတလေးတော့ရှာနေတယ်အလုံးကလုံးလို့တဲ့ဆိုရင်အလုံးလို့တဲ့ဆိုရင်ဟိုဟာဖောင်တင်ထားတာဖောင်တင်လို့ရပါတယ်ဟုတ်ပွင့်ဖြူဘာလဲစားလို့မရအောင်စားလို့မရအောင်နော်ပြအောင်စားမရအောင်အဲ့ကျမကိုထိုက်ကျမကိုထိုက်လုံးဝနေလေလုံးဝနေလိုက်ကျမကိုထိုက်အနောက်မှာလေဟဲ့မင်းမို့ယူရရမ်းရနေပြီဟုတ်ပါမင်းမို့ယူရရမ်းရနေပြီအဲ့ရမ်းရနေပြီမင်းမို့ယူရရမ်းရနေပြီမင်းမို့ယူရရမ်းရနေပြီမင်းမို့ယူလို့ရှိရင်တခုကောင်းတာမင်းမို့ယူရရမ်းရနေပြီဒီမှာမင်းမို့ရိုက်တဲ့ကားလေးဆိုရင်စက်တိုင်းမှာအကုန်တီးရမှာအဲ့ကတိုးလေးမေးလို့ရချင်းကိုမေးရ Trying to reconnect ဘယ်လိုပါလဲ Like ရတော့ရိုက်ရတာလေအဟောမင်းမောယူမင်းမောယူဟာဒီဘက်မှာကိုထိုက်ကိုယူရဲရပြီမနီကိုယူရဲတယောပဲလား၆ပါစီဦးမင်းမောင်အထောင်ဆိုင်ယူတယ်ဣမွန်ကျော်ကယူမင်းမောဒီဘက်မှာအောင်မြန်မာစီကျေးဇူးအများကြီးတင်ပါဘယ်ကိတ်ကိုဘယ်ကိတ်ကိုပို့ပေးရမလဲဘယ်ကိတ်နဲ့ဘယ်ကိတ်နဲ့ပို့ပေးရမလဲမနီကဟာဟာကနေထောင်ဆိုင်ယူရဲဘယ်ကိတ်ကမင်းမောယူမင်းမောယူရဲရမ်းများနေပြီနော်မေမေမောယူရရမ်းများနေပြီ။ဘယ်ကိတ်ကနေကိုကြည့်ရရပဲ။မေမေမော။ဆက်ပါလေပို့ထားလို့။အေးမော။အာယူမဲ့သူတွေဖောင်တင်လိုက်တာ။လိစာလေးကိုလိစာလေးကိုချက်ပေါက်ကနေပို့ပေးလား။ဖောင်တင်လိုက်နော်။တူရကီကနေအပေးကိုဒီသားရရန်ညိနေလို့တဲ့ဒီမှာမာဒီဘက်ဒီဘက်အကောင့်မှာလှုပ်ပေးလိုက်ပါ။မမောဘူးနဲ့မမောဘူး။ညိနေရဲဆိုတော့ဟုတ်ကိုဒီသားကမလှုပ်ဝေးလေ။နေပြောဒီသားကကားတိုက်ခံနေ။ချင်းဒီလိုဖြစ်တော့အေးကိုဒီသားဟိုလိုပြီးလိုက်လေပါလေကတိပြီမှာတောင်းကျတဲ့ခါလေးပြန်ကြမယ်ဆက်လက်မျိုးရိုက်ပြပါအဲ့ဒါတောင်းလို့မကတိပြီအစ်စ်ပွဲလေဟိုကကြောက်ပါလားကတိပြီရစော်လေးတွေပါညာဆိုရစီစဉ်ပေးပါအောင်ဆိုရကြီးကြီးပါဒီမှာကတိပြီရတာလေနောက်ပတ်ပါရောက်ကြလေလို့ချင်းဒီမှာရှိတယ်။မာလို့ရည်နာအားလုံးအပင်းနေပါတယ်။ဒီနေ့ဟိုဟာပေါ့နော်။ကျင်းထဲတဲ့ရောက်ပါဒီနေ့ pressure ရှိပါတယ်။ဆိုတော့မှုဟာအဲ့လိုမျိုး beach သွားတော့ဘာလို့လဲ။အဲ့ဒါအကောင်ကဘီးချ်ရောက်သွားမှာနော်။ကျမကခေါင်းဝင်းအတပြားလေးလေးနဲ့သွားမှာ။ဟုတ်ကဲ့။ဝင်ဝတ်ထားပါတယ်။ဟဲ့မပါမပေါ်ကလား။ဒါလေးနဲ့ပါမ။မမစနေယူတဲ့။မမစနေကစိုးရွားသွားပါပြီ။ဒီဝင်းထွန်ကျေးဇူးပါ။ရပါလေ။အမနီကိုဝယ်ယူမယ်။အကောင်လုံးချက်ပါတယ်။ယူတာတော့ကောင်း။အားလုံးအားပေးပါတယ်။အုပ်ဆုံး။မလေး။ကိုထက်ကိုယူတဲ့နေပြီးတော့ပို့ပေးပါတယ်။သွားလိုက်။လိစာလေးလိစာလေးပို့လိုက်ပါ။လိစာနဲ့ဖုန်းနံပါတ်လေးပေးထားနော်။မြတ်မှန်ယူတဲ့အမမြတ်မှန်ယူရဲ့လူတော်ရောက်နေပြီ။မြတ်မှန်ယူတဲ့။ရင်းလေးယူချင်တယ်လေ။စားရပါမယ်။စင်ဒီကိုယူ။စင်ဒီကိုယူရပါမယ်။ပေးပါမယ်။ပေးပါမယ်။တော့ပြန်လည်းမသိဘူးနော်တို့က။တို့တီတာမင်းကမျက်မှန်တွေတက်နေပြီလို့မဟုတ်မျက်မှန်လည်းတက်နေပြီနှကန်းလေးတွေလည်းစိုးနေပြီမရတော့အခွက်လုံးယူတယ်ရှူလေးဘယ်လိုလာခဲ့ရမလဲမင်းစားပြီပြန်ဘူးမော်ရမကူလေထိုးပါလေညိုထိုးပြီးတော့ဒီသားဟိုးကချိန်ခိုင်ကုန်လေးပဲထိုင်လေညိုထိုးပြီးတော့ဒီတန်းစင်းတွေမှာသူစမပြေကြောက်ဖြစ်တယ်ဘဝမကောင်းဆုံးပဲအာသူမျိုးချွန်ကိုအနောက်ကလူကြီးကိုထိုင်ခိုင်းမအောင်နဲ့ထိုင်ခိုင်းနေပြီအခုလေလက်ကြီးနဲ့ရှောက်ကုန်ရငါစားမလေးစားမတော့ခွေလေပလဲကလစ်မဲဖောက်တဲ့ကဲ၄နာရီတိဆိုရင်ဒီ live လေးကိုပိတ်ပါမယ်ရှင်အားလုံးကဆက်ပါညနေညနေ9နာရီမှာဂျင်းထဲတဲ့ရောက်ဖပရက်ရှိုးမှာကျန်လေဆုံးပြေးကြပါမယ်ဟုတ်ကဲ့နော်ဂျင်းထဲတဲ့ရောက်ပါခံဝင်လေးနဲ့အဲ့လိုလေး beach သွားတော့မယ်ကောင်မလေးတယောက်ကိုမြင်ကျမပဲနော်ဒီ day စီကျမအဲ့ရဘောခွင်းလေးယူလာမှာတော့ဘောခွင်းလေးပဲအားပိုက်ခံရတဲ့ခံလေးအကြိုက်ဆုံးနဲ့ကျေးဇူးများကြီးတင်ပါတယ်ဘောစကော်ပြင်ရအောင်ကိုဘာတော့မှလည်းယနေ့ဘလောက်ပါဘလောက်ပါလို့ဆိုတော့လည်းရှော့ထားပြောင်းလေအမအပါကတည်းကရှင်နဲ့တင်မောတော်တော်လာနေဦးတော်တော်ကိုရောက်နေအရင်လာနေပြီခုကအိမ်ပြန်ဘာလို့ဒီလိုမပြောအင်ဂျင်ကြီးပြောမှာဆိုမဟုတ်ဘူးအိမ်ကိုပြန်ချင်တာမဟုတ်အိမ်ကိုအာအိမ်ချစ်တာရဲ့အိမ်ချစ်တာလိုက်ချီမှာလိုက်ချောက်အဓိကမေမေချစ်သမီးလေးဖြစ်နေတာပါအမေပြောသိချင်တာပါအဲမင်းကမင်းကထာဝရဝိစိမ်ပါမင်းကမဟုတ်ဘူးနော်၄ရက်နေ့၄ရက်နေ့လန့်သွားတယ်၄ရက်နေ့ကျရင်တို့မင်းကြီး၄ရက်နေ့ကျရင်စင်တီရယ်မနီးစစ်ရယ်ခင်းငင်းကျဲရယ်ဝိစိမ်ပွဲလေးမှာတွေ့ပါမယ်ရှင်ချစ်ပရိသတ်ကြီးမုတ်တီလာကြီးရှင်လည်းရပါလိမ့်ရှင်စကိုင်းတူကျေးဇူးပါစင်တီလိုဘဝမှာစွာဝင်ချင်လိုက်တော့စွာချလေးစွာချမလို့ဘောင်းလိုက်တာလေစွာချလေးပါလေထိန်းနာရလေအရင်တွေးအစားနဲ့ဆုံးသိပြန်ကြည့်လိုက်အဲ့ဒါစင်ဒီမူလို့ပါမယ်အစားဆုံးပြန်ကြည့်မနေ့ကချစ်စရာကောင်းတယ်နော်တဲ့စင်ဒီကိုတော့ကြည့်မရတော့ဘူးတဲ့
မတော်ဆွဲသိမလားပြန်ချမမမမစင်ဒီကိုမဖြစ်တဲ့ရက်ချင်လို့ဆိုတော့ဒီမှာနည်းနည်းလေးထွက်ပြလာကျွန်မလူရကျွန်မလူရဘာမှလာတယ်ကိုထိုက်စင်ဒီကိုပဲယူရမယ်ဘာမှလာပြတယ်ကိုထိုက်စင်ဒီကိုပဲယူရမယ်ဟဲ့ဟယ်လိုလိုက်မပိတ်ခင်နေတဲ့အားလုံးနာမည်ခေါ်ပေးကြပါလားညီကိုလေးတို့နဲ့နန်းချယ်ရီချစ်စုထိုက်တန်ယူခင်ကြီးကစင်းနေတူအပြင်ထွက်ရဲတယ်နော်တဲ့အဖတ်တင်များနေတယ်အဖတ်တင်လားမထဲဘူးမထဲလား original ပဲ original တွေပါအမီလေးချီရဆိုအားလုံးကတစ်ဖက်ဘူးသီးတွေအားလုံး pressure မှာတွေ့မယ်အာမမဆန်ဆန်မမဆန်ဆန်ဘာလဲဘာဘုံဘုံဘုံနဲ့မမဆန်ဆန်အားလုံး pressure မှာတွေ့မယ်တဲ့မဆန်ဆန်တွေ့မယ်တွေ့မယ်မဆန်ကိုကြီးကိုကြီးတော့တော့အမျိုးသမီးမတွေ့မယ်မတွေ့မယ်ဘာဝင်လေးနဲ့တွေ့ရင်တော့ဘီဘူအော်လာဒီမိုင်းကြည့်ကြမယ်နော်ဘောပွင့်နေမယ်နာမယ်မရေဖြစ်ရှင်နေတော့မှာလားအေးဟုတ်ကဲ့နော်မပါဘူးအဲ့တော့ဒီကားပါပါစမဟုတ်ပါဘူးရရတဲ့တော့ဒီကားဝင်လေးဝတ်သွားရမလားဘောပါနေရတယ်ဘမစင်ကြီးရောလို့မဖြစ်ဘူးဘမစင်ကြီးကတကယ်ချင်းနေရာရဲချက်တာအစားလဲစားရင်လုံးဝမကြွေးဘူးစားလဲမကြွေးဘူးရောနေကိုဒီတိုက်ရတဲ့ခုပြောပါအောင်နဲ့ပြောပြလိုက်ပါအောင်ဒီဘက်ဖုန်းမှာမနေ့ကားလိုက်ကြိုက်တဲ့ဂျေစစ်တမန်ချနေဇနေလေတို့လေရွှေချောက်ပြောတာငါ့ဟိုအဲ့ဒါပြည့်ညတ်သွားတတ်ပါလေအမသမီးလေးဖြစ်မှာကိုစပြောတာလေဒါရဲ့ဒီဂီထုတ်ခေါင်းနဲ့နာမည်ခေါ်ပေးပါလားမခေါ်ပေးနိုင်ဘူးဟဲ့ပြန်ပါတယ်နာမည်ခေါ်ပေးပါလားပြောပြောပြောမခေါ်ပေးနိုင်ဘူးမခေါ်ပေးနိုင်ဘူးခေါ်ပေးနိုင်ဘူးမခေါ်ပေးနိုင်ဘူးလုံးမလိုက်ဘူးမလာလို့မလုံးနဲ့ဒီတော့အဲ့ဒီလေးလေးလေးကိုထိုက်ကိုတဲ့ကျမကိုထိုက်ကကျမကိုကြိုက်နေလို့မမစင်ဒီနောက်ဆုတ်ပေးပါလားနောက်ဆုတ်လိုက်တော့နောက်ဆုတ်ဆရာလားပြင်ရတွေ့ပြင်ရတွေ့စင်ဒီပြင်ရတွေ့ကျမရဲ့လူတွေကကျမရဲ့ဖုံးထဲမှာကိုထိုက်ကစင်ဒီနဲ့ပဲယူရမယ်တဲ့ကဲအဲ့ဒါဟိုဘက်ကောင်ပြန်တော့ဒီဘက်ကပြန်လာပြီကိုကောင်မှာပဲကိုစိတ်ချမ်းသာတယ်ဆိုကိုကောင်မှာကိုလူတွေအားလုံးချစ်ပါတယ်အားပြီးနေပါတယ်ဖွဲလိုက်နိုင်မယ်ခေါ်ပေးပါတဲ့တူလားစာပေးဆွေစာပေးဆွေထိုင်နေမယ်လေခေါ်ပေးပါတဲ့အာမရတော့စွာရီကာတော့မယ်တော်တော်မှထိုင်နေမယ်ရရရထိုင်နေမယ်လေခေါ်နေသားကိုကောင်းနေကျေးဇူးစွာရီကာဆက်သွားမသိနော်ရှိတော့ဒီခုနတော့အမရေဒီမှာရွှေရွှေတဲ့တတိရေရလုံးနေမကောင်းလို့ငွေရောင်းနေမနေ့ကမှရက်လဲတာတဲ့ရှင်တော့ပြောတယ်အေးဟုတ်သားပဲအာနာဇိုင်အာနာဇိုင်ရောက်အောင်ဆောင်နော်အာနာဇိုင်တော့ဖြစ်ကုန်ပါပြီစင်ဒီပြောလို့မျိုးပဲငိုဖို့အားရှိအောင်တကယ်မဟုတ်လားဆာဒီလိုရှင်ငိုအောင်ပါအောင်ကျေးဇူးပါရှင်။ကြည့်ကြပါရက်တအားတော်တတ်နေကြပြီ။ကိုထိုင်နေမမမင်းစစ်ကိုပြပါကိုထိုင်နေမမမင်းစစ်အေးဒီမှာပါ။ဒီမှာပဲရောက်တယ်။မမလည်းဝင်ကြအောင်ဒီ။အေးဝင်လာပြီဝင်လာပြီ။ဒီမှာတည်ကြပါအောင်နောက်ပါ။မဟယ်လိုမမအောင်မောင်ရင်ဒီထဲပြန်ချလာပြီလားတဲ့မကြသေးဘူးအပေါ်မှာပဲရှိသေးတယ်အားကြောင့်မလို့ဒီနေ့ဦးငယ်မလာတာပါအလဲရှိတဲ့မှာအော်ကျမသူ့ဘောမဲ့သူမဖက်ဘူးမြတ်ကိုရှိတယ်ချစ်တဲ့တော့မကြည့်ရတဲ့ကိုပြီးရဆောအောင်ကြောအတော့ဝါခိုင်းနာမည်ခေါ်ပေးပါတယ်ကိုထိုက်ကိုတနာကိုထိုက်မအောင်နဲ့နော်အေးအော်ကျမတို့ကျမတို့အသေးပေါ့ကြည့်ပြီးလိုက်ခဲ့ကြအာဘယ်လိုပေးရလဲအသေးပေါ့ကြည့်ကျမတို့ပေးရတယ်အဲ့မနစ်တရာတဲ့ဒီရောက်အောင်ကျင်းတာနာမည်တော့ပို့ဆိုင်အောင်ဟုတ်လားအမောက်ဆောင်ကဟိုဒီရောက်ပုံကောင်းနေတယ်တော့ဒီပုံကလည်းဒီဗီဒီယိုကဗီဒီယိုကောဤဗီဒီယိုကောဒီပီရဲ့တိုက်စုံတိုင်းစုံဘုံလာနေပါလေဘလို့ကိုင်ရမလဲအဲ့ချိန်မှာမဟုတ်ဘုံနံပါတ်ကိုင်ပြီးတော့အပေါ်လို့ပြန်ပါအဲ့လိုအမမဆိုရင်ခေါင်းခေါ်ချင်လို့ရှိရင်ဒီမှာလေး join လုပ်နေတာအေးဟုတ်တယ်ကိုကိုကြီးကဒီမှာနေ join လို့ရတယ်အေးဟုတ်တယ်ဟုတ်တယ် join လို့ရတယ်အမ invite လုပ်လိုက် invite လုပ်လိုက်ကိုကိုကြီးပြောင်းအောင်ကိုကြီးငါကပြောင်းအောင်ပါဒါ page ကမှာ page ကကိုကြီးရှိရရှိသေးရလားကိုကြီးရှိသေးလားကတ်တယ်ကတ်တယ်တော့မမမဟုတ်ဘူးဘာပဲတိုက်ပြန်အဲ့ဒါဒီမှာဒီမှာဦးကြီးကပြီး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 အပေါ်လှန်ရမှာလားအပေါ်လှန်ပြီးတော့ဒီလိုလောက်လိုက်လေအဖေပြီးကိုဟိုကအဖေပြီးကိုအဲဟွားနေခေါ်လိုက်ရခေါ်ပြီး plus ပါလဲမသိဘူးအဲ့ရနေကိုကြီးအမှန်လေးလားမဟုတ်လောက်တက်ဘူးကိုစင်ပြီးကိုနေရင်တခြားတော့အုပ်ပြီးပါဟုတ်ကိုထိုက်ကိုထိုက်လောက်ပြီးကိုထိုက်ရင်ကိုညီရှိသေးလားကိုညီကိုညီရှိသေးလားကိုညီရှိသေးရင်အကြောင်းပြန်ပါကိုညီဒီတားနဲ့မလို့ပြန်လို့ပြပါရတယ်မဟုတ်ဘူးဒီမှာကိုညီရှိသေးလားကိုညီမှာကိုညီနဲ့နဲ့လုတ်ပြီးပါဦးတိုက်စုဦးတိုက်စု
ไม่ได้กูนี่นะสมัสสันจะเผ่ลงเปียวไปบาสมัสสันจะเผ่ลงเปียวไปบาสมัสสันมาสมัสสันโอ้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 ส
ลักษณะไลบ้าลักษณะไลบ้าโอเคกูดีตาไอ้ชอบพี่ละขอรอน้อเนี่ยเออว่าดีตาว่าไทยแดนซีมาว่าเดคอเรชั่นอะไรกูที่ไม่มีเลยอ่ะซีรีส์แล้วเหมือนกันซีรีส์แล้วเหมือนกันซีรีส์ก็เปล่าซีรีส์ต่อจ้าก็ได้แหละไอ้เฮาเดซีรีส์สตาร์ยาละจอยลูกโอเคเออขอพูดไปแล้วมากูอัสเซปลงมายามากูเป็นเมียนเน่ กูปูปูนี่โอ้ยแม่แม่มองเอ็นตมีแม่ตมีเลยวะแม่บีนะแม่ตมีอยู่ในมองตมีอ่ะคนตมีอ่ะปูซัวเลยกูกดท่าใช้เย็บเดี๋ยวเขาไม่เล็บชิดเจลูวะเลยเฮ้ยเดี๋ยวเขาไม่ชิดไปเลยกูกดท่าใช้เย็บเขาไม่เล็บชิดเจลูกดท่ากูชิดลูเลยเดี๋ยวมายันชิดเต อ่ะบ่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 บ
ไอ้หนอมล่ะว่าดีนะอีซอยไปไล่เลยมาเลยกูแท้เนี่ยดีตาดีตาไล่ตัวดีมาเลยกูชื่อมวยนี่เหรอว่าแบบตัดจ่อล่ะกูก็จินตนาได้ตะเกกูกูก็จะไล่ป่าวอ้าตอกเนี่ยซ่าล่ะกูโอ้อ่ะบะเลโอ้อ่ะกูขอจะไล่ป่าวนิวเนี่ยมากูจะมาไอ้ดิจะมาแต่แต่ควายเนาะ ไรดาวอ่ะเจ๊ก็อะไรก็ไม่เจ๊ซุ้มไงบาลุเลยเป็นเชียงยองตัวมาเอ๊ะเยนี่รู้มากาวใหญ่ล่ะดิมีกระบะจิซุบาเช่นกุนีชิดีล่ะกุนีกุนีกุนีตะล่ะกุนีตะล่ะแม่หัวลิดูลิมากาวนี่รู้ท้ายเนี่ยดีตาโอ้เนี่ยเบซาไปบาเลยคงลีเนี่ยมาบอกเนี่ยชื่อเสียบาแม่เสียบาแม่ตูโหตู้เนี่ยเฮ้าสิโกเนี่ยครอบสตีค่ะล่ะสปายตุยเนี่ยเจ๊ซุ้มไงตะล่ะเสียบิโอชิดเด้ อ้าวชิดเด้ไปเยจิซูบาอารมณ์เนี่ยดรายโกชิซูเนี่ยจิซูยาไปจ้าจ้าไปไหนโทรซื้อเชียงไปลงไปบาอย่าไล่มาไปไปไปไหนโทรยีไลฟ์ฟิวพงพี่พงพี่อ้าวส่งแต่ปากแม่มาแม่มาโทรยังมาเลยยังจิซูบาอยู่เลยจิญญาไปเฮ้ยไล่ไล่เอ้ยไล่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 ไ
ไปเซโต้ไปเซโต้ยาปาบีทุกคนยาปาบีทุกคนยาปาบีโอเคไม่ดีหรอกคุณเนี่ยโดนมณีเนี่ยติดตาจองโง่แก่ได้ว่าชวนตะเมียนะแม่ขอไปบาเลยสวัสดีครับฮัลโหลมาจ๊ะสนิมาสนิมาเลยบอกว่าย้ายฉากไปบาเลยจับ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 เลยจ
Cindy, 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 Cindy
ဘယ်လိုပြောမလဲမျိုးသားနဲ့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 ဘလော့နေနေအဲ့လို post လေးတင်မှာပေါ့နော်ဒီနေ့အဲချစ်ချင်တို့တစ်တီတူနေကြတာကြည့်ပါဦးအေးဒီမှာပါအဲ့ဒါလေးကို follow ပေးပါဦးဒါမှတော့ Aries couple by Zinton အဲ့ဒါလေးကြောက်နေပြီဟုတ်လားဘယ်လိုပဲ follow ပေးပါဦးဆိုအဲ့ဒီကမလေးအောင်နဲ့တော့ page ကို page ကိုဒီ page လေးကို like နဲ့ follow လုပ်ပဲ share ပေးမယ်ဆိုရင်ဒီ phone လေးကိုကတ်ဆက်ပေးအဲ့ကြဲဟိုကကျမမျိုးသားကိုကန်ဆယ်မယ်ပေါ့ရိုက်ကြညာပေးရိုက်ကြညာပေးဦးငယ်ကကျမတို့ပလိတ်ကိတ်ကျွေးသွားတာပါဒါလေးက Aries Cafe ပိုင်းဇင်သွင်းလေးကိုဘာလို့ပြောကြညာတာလဲ follow ရဲ follow လေးဟုတ်လားအဲ့လိုကြညာတာလားကြညာပေးရောဘာလဲ Aries Cafe လေးကိုအော်ဒီမှာလေးဆန်မလားလေးဆန်စင်ဒီနဲ့ဆန်တော့လုံးဝလက်ခံတာရွှေလဲစင်ဒီအမျိုးသားလုံးဝလက်ခံတော့မယ်တက်တာချစ်ချင်လို့တက်တီတူဘလော့လေးတွေပါ like and follow လုပ်ပေးကြပါ Aries Cafe ပိုင်းဇင်သွင်းဒီ page လေးကို like and follow လုပ်ပေးလို့ရပါတယ်အဲမြတ်တဲ့ကျေးဇူးပါမယ်မနေ့9နိုင်လေးကတင်ထားတဲ့ဥစ္စာဘိုးဘိုးလားတင်ရတယ်ဟုတ်ပါပါဒါဘိုးဒါမောင်လေးထအောင်ဆိုင်လားအေးလေမောင်ကတော့အကုန်မှာအကုန်ပါပဲပြေးသွားပြေးသွားပါအော်ဟောအေးဟမ်းဟောအော်မဟုတ်တော့မတော်မာသေးတယ်ဘိုးရဲ့ပရိသတ်တွေအားလုံးမင်္ဂလာပါရှင်ညီမတော့စင်တီဖြစ်ပါတယ်ရင်တွေးဆက်ကားလေးမှာပါဝင်တရုပ်ဆောင်ဟဲ့စင်တီကိုပါချပါမဖြစ်တဲ့ကျမကြည့်တော့မကြည့်နိုင်တော့ချက်သွားပြီငွေဒီအနည်းရဲ့စိတ်ကိုလည်းခံနိုင်လို့မရပါနဲ့ငါရဲ့စိတ်တည်းမှာတော်မစိတ်ဒုတိယစိတ်တရားစိတ်ကဲဆိုအဲ့အဲ့လိုမြင်နေရအဲ့လိုမြင်နေရငွေရရှိနေတယ်တဲ့နာမည်ခေါ်ပြီးပါမမရှိသမီးဘမလည်းအုပ်ဆိုးတယ်ဘာမှမနေနိုင်လားဦးမေငွေရှိနေတယ်တဲ့အဲ့ဘမလည်းငွေဘမလည်းဒီလိုလုံးဆောက်လိုက်ပါအောင်အေးရစ်ကပေးပါစိုးလေးကိုရှင်းရှင်း join ရှင်း join ရှင်း join ဆက်ပါမယ်ဘာကြီးပေါ့နော်အမထူးချွန်နဲ့ဒီတောက်မိတ်ဆက်ပေးကိုဖုန်းလေးလမ်းပေးပါကြောကိုညီအမေဘိုင်းနေမှာမနီးစစ်နဲ့ကိုထပ်ပါကိုညီအင်ဘိုင်းလောက်လိုက်လीအင်ဘိုင်းလောက်လိုက်ဒီတရဲ့ထူးချွန်ရဲ့ထပ်ပြီးတော့ my size so အတင်းလောက်ထားတာအေးဟုတ်တယ်အော်အဲ့ဒီလောက်လုပ်ပြီကိုညီကိုညီလက်ခံလိုက်အောင်ကိုညီလက်ခံလိုက်အောင်ကိုညီကိုခုနလောက်ထားတာ approve လောက်ထားစီကိုညီကိုအေးဆရာကလောက်ထားစီ I never do against it အခုဘုံဘုံဒီဘက်ကနေပြီးတော့ဟောပြလာကိုညီ adding လုပ်နေတယ်ကိုညီဘက်ကလည်းလက်ခံရတယ်ဆင်းရပူလာသမီးဖြစ်ပြီးဆိုတော့ဘာမှမလုပ်တော့လားမသိကိုညီဟာဆုဇင်းနဲ့မင်းကျေးဇူးပါညီဘိုင်းလဲကောင်းပါကိုကြီးကမလားကိုကြီးကလားကျေးဇူးပါလေအဲဘယ်လိုလဲဘယ်လိုလဲကျေးဇူးကိုကြီးလိုက်တော့ပတ်ပိတ်ပြတယ်တော့ဆိုးတယ်ကိုကြီးကလားကျေးဇူးပါလေကျေးဇူးတင်ပါတယ်ချစ်ဖို့ကောင်းဆုံးပဲဆီယိုကဲဘက်တလက်မနဲ့ဆီယိုပြန်ရိုက်ပေးပါနှစ်တလက်မနဲ့ထိုးရည်ရပြီနှုတ်ဆက်လိုက်ပါဦးဒီမှာလေးစားနေအောင်ရေးတယ်ပါရှေ့ရှေ့လုံးဇလက်ရမ်းချက်မရဘူးဥငယ်တဲ့ဝင်ချင်းနေငါစင်ဒီယာကားမှာစွာဟိုက adding လောက်ထားတာဥငယ်ရောဟိုကငယ်လည်းဝင်နေတာပါအေးလေဒီမဲ့ဥငယ်ကို approve လောက်ထားတယ်ဥငယ်တိုက်ကားဆိုတော့နည်းနည်းမြင်နေပါလေမမငုံနေဟဲ့ဟဲ့ပတ်တော့အားမြင်နေတယ်နော်ဟိုကကြုံချုပ်ဝိနောင်ဟဲ့ကြုံချုပ်ဒီမှာလေးကိုချစ်တယ်ဟေးကိုကြီးမော်စကိုရလင်းနေပါတယ်ဒီနေ့ရရှိုးမှာတွေ့ရမှာဖြစ်ပါတယ်ဟုတ်ဒီမှာလှတယ်ဒီမှာလှရတော့ကိုကြီးဟိုဟာလေးဂျင်းထဲနဲ့ရောက်ခွာအကြောင်းလေးနည်းနည်းပြောပေးပါဦးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်နေမိတာ sorry ပါဆင်းအာခဏနေကြလို့ရှိရင်ဂျင်းထဲနဲ့ရောက်ဖာဘာသာနဲ့ဘာပြောလဲဘာပြောလဲပြင်ဆင်နေပါတယ်ကိုကြီးပုံပြောင်းပြောင်းလို့အိမ်မှာအလှပြင်နေတယ်ပါဘာလို့မထွက်တာလဲကိုကြီးကတော့ဒီဘက်ကတက်နေတယ်အဲ့ဒါဆိုလက်ချက်မတက်တာလားဟုတ်ကဲ့ကိုကိုဟာချင်းအော်နှစ်ချက်တက်ရမှာလားဟုတ်ကဲ့ကိုကြီးကတန်တိုးနေဆိုပြကဲဆိုပြโอเคโอเคနောက်လောက်ဆိုပြီးဘာမှမချအောင်ပေါ့အဲ့လိုပဲဒီတော့ကိုကြီးကပြင်နေကိုကြီးတပြုတ်လာကြာဖို့ခေါ်တော့မလားငြိမ့်နေဆိုရင်မချအောင်ဟုတ်ပါရဲ့တခုရှိလို့ဟုတ်ပါရဲ့ရှိတယ်ဟောရှိတယ်အဲ့ပြောပြလိုက်ရမှာတက်တဲ့အချိန်မနေ့တက်တဲ့အချိန်ရှိလားဟုတ်ကဲ့ကျမလည်းကေကိုဆက်နေတယ်ကွာအဲ့ချိန်လားမဟုတ်ဘူးဟောမေကျမပြေးချစ်ကဲတော့လည်းမင်းကမြတ်
Bye bye.